Yo, what's up? Hello, man. Mingla ba. Jor Michu ba. Jor ni region lo mai video le ya raw thaw so chin ma phit par de. Thaw daw ba no daw. Di chin yo so le lu le ya raw fan ban so de ama ni yaw phwe da de. Di ban ta khu wa ni pyo so ra ba no. Tachin poun le ya raw long wa jor lo khe bu mya tachin ne poun san du ma hoh bae ne. Di rel chin ma hoh bu no. Di chin long wa rel chin ma hoh ba u. Long wa ဘယ်လိုပြောမလဲ indie တခြင်းမျိုးစားပေါ့နားထောင်လိုက်လို့ရှိရင်လုံးဝ draw မိုက်တယ်နားထောင်ကြည့်ပြီးတော့လုံးဝမျောပြီးတော့လွင်သွားလုံးဝဘယ်လိုပြောမလဲဒီကျွန်တော်ရဲ့စိတ်ခံစားချက်တွေကိုသူဖန်ဆားပြီးတော့လုံးဝညှို့နေတယ်လို့ခံစားရတယ်ဗျာဆိုတော့အများကြီးပြောတော့ပေါ့နော်နားထောင်ကြည့်လိုက်အောင် okay ဆိုတော့ let's start it တော့ဝင်နေဝခိတာပဲအမြောက်ချက်ပဲတောင်ချင်းမြေပြောဆုံးစီမကောင်တီအောင်မိုင်တော်နဲ့ဟာလူသူရဲ့မရှိငယ်သာစွာရှင်ပြန်ပြန်လည်လာရောင်မှာยาวซงเลงแค่คลอกดูเจยแลปะขอตัวตวยจอเดจะซีตัวเดยลอก็ช่วยตวยเยเนสักกะจาเรเตเปเมียทองห้องจองลองมีญาจาจายานะคัมยูเรญญาบลูคันละเลยซอတတော်ရီတစ်ခုလည်းရောက်သွားတယ်တတော်ရီတစ်ခုလည်းမှာဘေးနားမှာအဲ့လိုဘယ်လိုပြောမလဲဟိုကိုဒီတတော်ကြီးကနေပြီးတော့ဖြော်ပြေးနေသလိုလိုဒါမှမဟုတ်ရှင်အဲ့လိုဟိုအဲ့တော်ကြီးမြန်မဲမှာကကိုတယောက်တည်းကလို့အလဲမှာထိုင်ပြီးတော့ဘေးနားပတ်ဝန်းကျင်ကနေပြီးတော့ကိုဝိုင်းပြီးတော့အဲ့လိုမျိုးဖြော်ပြေးပြေးနေဖြော်ဝိုင်းပြီးဖြော်ပြေးရဲ့လူ group တွေဒါမှမဟုတ်ရှင်အဲ့လိုတစုံတစ်ခုတော့ group တွေကိုရောက်သွားသလိုဖီးရလုံးဝမိုက်တယ်ไปเดี๋ยวไปเดี๋ยวฉันจะให้ใจไหวคงอาการจริงๆเธอซ้อมสิอ๋อนอกกับปาร์คิชั่นตันลีเนี่ยแหละตลอดนี้หล่าเลยပြီးတော့ဘလိုမျိုးဖြစ်လဲဆိုတော့လုံးဝဒန်နိုင်းဆန်းဆန်းပုံမြင်တဲ့ပုံပေါ့နော်ဒန်နိုင်းဆန်းဆန်းပုံမြင်တဲ့ပုံကိုဟိုအမေဒါမှမဟုတ်ရှင်ကိုအမပေါ့နော်ကိုရဲ့အမဒါမှမဟုတ်ရှင်အာကိုရဲ့အတော်ကိုရဲ့အဖွာတယောက်ယောက်ကနေပြီးကိုဖြေးဖြေးချင်းနေချောတိန်နေလို့ပဲမအေးအေးအောင်လीလုံးဝဘလိုလုံးတွေအဲ့ခံစားချက်ကဗျာတော်တော်လေးမိုက်တယ်เงาบามาด้วยอ้อมชากูมีบาคว่เตญิญญาป่วยลีมาไม่ลองกี่หาคันดาโบกาป่วยอันจาสินเจซวานิดพันมวยพวาလုံးဝတက်လာတာကြီးอ่ะအာရှစ်တက်လာတာကြီးอ่ะဖြည်းဖြည်းဖြည်းချင်းတက်လာတယ်ဟာရေတော်တော်လေးစိတ်ကစားချက်ကိုလုံးဝလှုံ့ဆော်နေလို့ပဲဒါဟိုသူ့ရဲ့နောက်ကိုမပါပေါအောင်ကွာခုတ်ကနေပြီးဆွဲခေါ်သွားတယ်လောင်းတင်ရလုံးဝပါသွားတာရေကျစင်ဒ
တော့တက်သွားတာလေတော်တော်လေးမိုက်တယ်လုံးဝဘယ်လိုပြောမလဲဟိုရှေးစင်စမ်းမပြတ်လောက်လာတဲ့ရိုးရပွဲတစ်ခုတည်းရောက်သွားလို့ပဲဘယ်လိုပြောမလဲမသိဘူး FEO ကျွန်တော်ထင်တာမလွဲဘူးဆိုလို့ရှိရင်လူတွေကမိဘုံတွေကိုခုံဝင်သွားတာမဟုတ်ပါဘူးเนาะပြန်ကြည့်အောင်အချီဟူဘာပြောမလဲမသိတော့ bro ဒီချင်းရလုံးဝရိုးရရိုးရတေးတဲ့ချင်းတော့ရိုးရပွဲတယ်မဆောင်းသူဒီတဲမှာပြောက်သွားလို့မိဘုံပေးနာမှာလုံးဝလူရဲကအဲ့မိဘုံပေးနာမှာကနေကိုကနေပြီးတော့နားထောင်နေရဘလူဘလူခံစားချက်ကောင်မသိအရန်မျောပြီးတော့အရန်ဆွဲဆောင်မှုရှိအတန်နေအတန်ထားလို့ဆွဲဆောင်မှုရှိတော့နောက်ကသူ့ရဲ့ဒီ train နေ but vacation နေအကုန်လုံးနှီးပါဘောနော်တီးလုံးမိုင်းရောဒီနောက်ဆုံးဟိုမင်းစင်မိုင်းရစားလုံးဝပြောကြမလို့အကောင်းနေလို့ခံစားရတယ်တတော်မိုက်တယ်တော်ရီမိုက်ဒီโอเคနေ့ကျွန်တော် reaction လုပ်ခဲ့တဲ့ video လေးကတော့တောဆိုတဲ့အချင်းဖြစ်ပါတယ်shout out to fam okay ဒီ reaction လေးကတော့လောက်ပါမယ်ဆိုတော့ကျွန်တော် ဒီ reaction video တွေစာပြီးကြည့်နေဆိုလို့ရှင်ကျွန်တော်ရဲ့ YouTube channel လေးကို subscribe လုပ်ရပါတယ် ဆိုတော့ဒီချင်းရဲ့ original video link ကိုလည်းကျွန်တော် description မှာတင်ပြထားပါမယ်အမှားလည်းတွားပြီးကြည့်လို့ရပါတယ် okay guys နောက်တော့ပြန်ဆက်လို့ကြပါနော် peace